ာကြမ်းတမ်းတဲ့မူသားတွေများတယ်ကိုလိုရဆွဲတွေးပြီးရှောက်တော့ငါလိုမှထူပါရဲ့နားမယ်လူလူချင်းကြော်ခွားရဲ့ဒါချော်တယောက်ပေါ်တယောက်လူပါတွေဝါတယ်မြင်ကွင်းရှိကောင်းပြတဲ့သူကပို့ပြီးတော့ထူကြရဲ့သွားသိနေနဲ့ထပ်ပြီးမပတ်သက်ချင်းအောင်တော့လို့ဘူးမှရောမဝင်စောက်ဖို့လဲတိတ်မလုတ်တတ်တာမဟုတ်လူတစုရဲ့လိုချင်မပေါ်ချင်းဟိုလူဒီလူတွေကပြောရင် follow like မျက်နှာမြောင်တိုက်တာလီးပဲထုတ်ပြောရင်ရံများလို့မပြောတာစောက်ချိုးတွေမမိုက်တာသိတယ်ညစဉ်ညတိုင်းကကောင်းနေရောက်လာတဲ့အဲ့ဒီအတွေ့များစိတ်ထွက်ပေါက်ကလေးသင်းမဲရှိတော့ပြင်းပေါက်ပေါင်းလေးမှရေးချချိုးလူကြီးလူကောင်းတွေကြပြန်တော့လဲစိတ်တဲ့ရတော့ click လာငါပေါ်စောက်ချိုးတင်ဆက်ဆက်ခဲသမျှကိုသိတဲ့ထီမေးမြ Running on my own lane ကို Babylon like a solo living the life with my own way ထားမိုက်တာမို့အတွေ့ခေါ်ညံရင်နေပါတဲ့လူတွေနဲ့ရှင်မ fight လာရိုးလို့ကိုမျက်လုံးတွေကချီးကိုကြမှာမြင်မဲ့သေးလိုက်တာဘုတ်တဲ့ what